ပုံမှန်ဥခေယကစဉ်းစားလိုက်ပုံစံကတခြားနဲ့သိမတူဘူးဗျာသူကဘာစဉ်းစားလဲဆိုတော့ကျွန်တော်ပြောနေကြမဟာဗျူဟာနီးဗျူဟာပေါ့နော်စတရက်တဂျီရှိမယ်တက်တစ်စီရှိမယ်အဓိကသူကအဲ့လိုမျိုးနေရှိနိုင်တယ်သူကလက်ခံထားတယ်အဲ့အတွက်ဥခေယစက်တင်လုပ်တွေ့ချိန်မှာကျွန်တော်ဒီလေဗယ်ကြီးခွဲတယ်ပထမလေဗယ်ကစတရက်တဂျီကေဒန့်စ်လို့ကျွန်တော်ခေါ်တယ်သူဒီလောင်းထမ်းဥခေယပုံမှန်ကျွန်တော်ကုမ
technical guidance ကိုကျွန်တော်ခေါ်တယ်ပေါ့နော်ဆိုတော့ကျွန်တော်ကအကြီးဆုံး level မှာကျွန်တော်ဒီ strategy level နဲ့စဉ်းစားတယ် long term ကိုကျွန်တော်သွားတယ် technical level မှာကျွန်တော်ဒီခုနပြောခဲ့တဲ့ team တွေအတွက်ဌာနတွေအတွက်ကျွန်တော်ပြန်ပြီးတော့ဟို middle term မှာကျွန်တော်စဉ်းစားတယ် operation level တွေကျွန်တော်ဒီပုံမှန်မြေမှာတွေ့ရင်တွေ့ပါလိမ့်မယ်ကျွန်တော်တို့ weekly လို့ရေးထားတယ်တပတ်တစ်ခါတက်မတဲ့ဥစ္စာမျိုးတွေကျွန်တော်စဉ်းစားတာမျိုးတွေရှိတယ်ဆိုတော့ strategy နာကသူဒီ level တိုင်းအတွက်ကိုစဉ်းစားပြီးတော့သူကတက်မလို့ရတာမျိုးတွေအသက်ကျဲရှိတယ်ပေါ့နော်သူ terms ကိုကျွန်တော်ချိန်ပြီးတက်မလို့ရရှိတယ်နောက်တစ်ချက်ကဘာလဲဆိုတော့ bind direction လို့ကျွန်တော်ခေါ်တယ်ပေါ့နော်ပုံမှန်ပြီးကျွန်တော်တို့ performance standard စနစ်မှာအများဆုံးကြုံရတဲ့ခက်ခဲရပါလဲဆိုတော့ကျွန်တော်ဒီ top down နဲ့သွားတာ KPI setting လုပ်ပြီးဆိုရင်အပေါ်က management ကနေပြီးတော့ setting လုပ်တယ်လားတူပဲ MBO လုပ်ပြီး solution နဲ့ကျွန်တော်များသောအားဖြင့်ကျွန်တော်ဒီအပေါ်ကကျွန်တော်တို့ set ပြီးလုပ်ပြီးရှိတယ်ဒီမှာကျွန်တော်တွေ့ပါလိမ့်မယ် top down cascading model ဆိုတာဒါတော့ကျွန်တော်တို့ performance appraisal ပြောတဲ့ချိန်မှာ cascading model ကကျွန်တော်တို့ရှောက်သုံးခဲ့ကြတဲ့ issue တစ်ခုပေါ့နော်ဆိုလိုချင်တာက organization ကဘာဖြစ်ချင်လဲအဲ့ဒါကိုအခြေခံပြီးတော့မှကျွန်တော်တို့ဌာနတစ်ခုချင်းဘာလုပ်ရမှာလဲဌာနတစ်ခုချင်းဘာလုပ်မလဲဆိုအခြေခံပြီးတော့မှကျွန်တော်ဒီတယောက်ချင်းကဘာလုပ်ရမလဲဆိုစဉ်းစားတဲ့ဘက်ကိုကျွန်တော်သွားတယ်အဲ့တော့သူဒီပုံမှန်ဖြစ်ကျွန်တော်ဒီ top down လို့ခေါ်တယ် okay အကြတဲ့ခါကျတော့ကျွန်တော်က market base ကိုခေါ်တယ်ပေါ့နော်လုပ်ငန်းဘက်မှာဖြစ်နေတဲ့အပြောင်းအလဲတွေအခြေခံပြီးကျွန်တော်တို့လိုက်ပြီးတော့ပြင်ပြောင်းလဲမှုတွေလုပ်တယ်အဲ့တော့သူဒီ top down လဲပါမယ်သူဒီ bottom up လဲပါမယ်လို့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်နောက်ကဘာလို့ဆို OKR ရဲ့ထုံးစံက ambitious ဖြစ်တယ်လို့ပြောရပါတော့။ OKR မှာသတ်မှတ်ထားတဲ့ target တွေ object တွေအားလုံးဒီ goal ဖြစ်တယ်သိတာထင်ရှားတယ် ambitious ဖြစ်တယ်။အဲ့တော့ကျွန်တော်တို့က aspirational object တွေဆိုတာဖြစ်ချင်တာတွေပဲပြောနေတာမဟုတ်ဘူး။အဓိကကျွန်တော်ဖြစ်နိုင်တဲ့တကယ် challenging ဖြစ်တဲ့ goals ကိုကျွန်တော် OKR က setting လုပ်ပေးတယ်။အဲ့တော့ရေးကြည့်တာကဘာလို့ဆိုတော့ तू က team တွေဘက်ကနေပြီးတော့ OKR ကောင်းတဲ့ forward chain မှာ तू ကဘာလို့ဆိုလို့ရှိရင်သူရဲ့ objective ကိုပြန်ကြည့်နေတယ်လည်းသူကပိုပြီးကြိုးစားခြင်းစီပေါက်အောင်သူကပြင်ဆင်ပေးထားတဲ့ measurement တခုလို့ကျွန်တော်တို့ကရိယာတခုလို့ကျွန်တော်ပြောလို့ရတယ်ပေါ့နော်နောက်ကျွန်တော်တို့အမြဲတမ်းညင်းရတယ်ပေါ့နော် HR တွေနဲ့ boss တွေနဲ့အမြဲတမ်းစကားပြောရင်တတိယပါပြောလို့ဆိုတော့ဟာကျွန်တော်ဝန်ထမ်းတွေလာတာတိုးပေးခြင်းတယ်လာစားတိုးပေးခြင်းလို့သူကဘာလုပ်တယ်လို့ပြောရင် performance appraisal သူတို့လုပ်တယ်ပြဿနာကဘာတက်လဲဆိုတော့ငကိုတဲ့ဟိုရွေချက်ကိုလာစားတိုးပေးခြင်းလို့ appraisal လုပ်တဲ့ခါကျတော့appraisal ပြီးသွားရင်ဝန်ထမ်းတွေဘာလို့မျောနေလဲမေးရင်ငါသာတိုးမျောနေမယ်အဲ့တော့တိုးသွားတဲ့လူတွေကဝန်သားတော့ဗောနော်တာမန်ဖြစ်တော့အဲ့တော့တိုးမလာတဲ့လူတွေမှာဒုက္ခတွေရောက်ကုန်စိတ်တည်ညစ်ကုန်ကြအောင်အဲ့တော့ဘာဖြစ်လဲဆိုတော့တစ်ခါတည်းမှာအများဆုံးပြကျွန်တော်တို့ appraisal ပြီးသွားတဲ့ချိန်တိုင်းမှာဝန်ထမ်းတွေရတဲ့နေတဲ့ reward ဆန်သွားတွေ့တဲ့ခါမှာပြဿနာကျွန်တော်အများကြီးကြုံပါတယ်ဒီမှာတော့ကျွန်တော်တို့က OKR လို့ setting လုပ်တဲ့ချိန်မှာဘာစဉ်းစားလဲဆိုတော့ကျွန်တော်ဒီ OKR နဲ့ composition ဒီ is different ပဲ separate ခွဲခြားထားတယ်promotion ကိုလည်းကျွန်တော် okay နဲ့တမ်းမချစ်ဘူးအရေးကြီးတာကဘာလဲဆိုတော့တို့ကကျွန်တော်စိုးရိမ်တာက okay မစဉ်းစားတဲ့ပုံစံကြတဲ့ခါကျတော့တို့ကတကယ်လို့တို့ကိုခုနပြောခဲ့တဲ့တို့တတ်မှတ်ထားတဲ့ target စီမထီးဘူးဆိုရင်တို့ပတ်စံမရတော့ဘူးလားပေါ့နော်ဝန်ထမ်းနိုင်ငံနဲ့ပို့ပြီးတော့စိုးရိမ်စရာရှိတယ်တော့တခါဒီမှာစိုးရိမ်စရာများတာကောင်းသလားလို့မေးရင်မကောင်းတဲ့ချက်တွေကျွန်တော်တို့အများကြီးရှိတယ်လို့ပြောလို့ရတယ်ပေါ့နော်ပြောချင်တာကဘာလဲဒီခုနှစ်ချက်ကကျွန်တော် okay မှာအားသာချက်တွေလို့ကျွန်တော်တို့ပြောလို့ရတယ်အဲ့တော့ကျွန်တော်ရှေ့ကပြောခဲ့တယ်လို့ပဲ okay အဆိုရသည်ကျွန်တော်တို့မြင်နေကြ performance ကိုတိုင်းတယ် tools မဟုတ်ပါဘူး okay သည်ကျွန်တော်တို့အဖွဲ့အစည်းကတွားကျင်တဲ့ရလက်တွေရဖို့အတွက်စီမံခန့်ခွဲတဲ့ tools တကူပဲဖြစ်ပါတယ်ဒါကိုသေချာနားလည်ထားဖို့လိုတယ်အဲ့လိုမဟုတ်ဘဲနဲ့ okay လို့တွားပြီးတော့ကျွန်တော်တို့ကဝန်ထမ်းတွေကို performance တိုင်းတယ်စနစ်လို့တွားစဉ်းစားပြီးတော့အသုံးချမယ်ဆိုတော့ကျွန်တော်တို့ဘာနဲ့တူလဲလို့ပြောလို့ရှိရင်ပုံမှန်ကျွန်တော်ထောက်ဝက်တုတ်တဲ့ဓာတ်ကိုတွားပြီးပုံမှန်တွားလိမ့်ရင်ဒုက္ခရောက်တာပဲပုံလေးတွေဒါဆိုရင်အသွားလေးတွေပါမယ်ကြီးလို့ရမယ်ကြိတ်ကြီးလို့ရမယ်တချို့လည်းကြုံမှုတွေနဲ့ဟိုတယ်ရောက်ခါသာကျွန်တော်လည်းကြုံမှုတွေထောက်ပတ်တုတ်တဲ့ဒါယူပြီးကတ်တင်နဲ့ခင်းနဲ့ထောက်ပြီးပုံမမီးကျင်သွားနှီးရတခါတည်းပုံမကဘကနဲ့ချောထွက်သွားပြီးရှိရလူကြီးသွားမှန်အောင်ပေါ့နော်ဆိုတော့ slogan က tools ကိုသုံးတဲ့နေရာမှာကျွန်တော်ဒီနေရာမှန်ဖို့လိုတယ် okay ကိုကျွန်တော်အခုပြောနေရွေးချက်ကဘာလဲလို့ပြောရင်တကယ်ကျွန်တော်တို့ဖွဲ့စည်းကသွားခြင်းနဲ့ရိမညက်ပန်းတိုင်းရောက်ဖို့အတွက်စီမံခန့်ခွဲတဲ့ကျွန်တော်ဒီ tools တစ်ခုနဲ့သုံးတာပါ okay အသုံးနေခြင်းဒီဝန်ထမ်းတွေကို
ဘလောက်တော်တယ်ညံ့တယ်လို့ကျွန်တော်ပြောနေတာမဟုတ်ဘူးလို့ပြောချင်တာပေါ့နော်ဆိုတော့ဒါလေးကိုကျွန်တော်သေချာနားလည်ထားဖို့လိုပါတယ်အဲ့တော့ okay အသိကောင်းတယ်လို့ကျွန်တော်ပြောတယ်ပေါ့နော်အဲ့တော့ okay ရေးမယ်လို့စဉ်းစားရင်ဘလို့စရေးရအောင်နောက်ဆုံးမှတော့ကျွန်တော်နမူနာလေးပြပါမယ် okay ရေးမယ်လို့စဉ်းစားရေးကြည့်ချက်ချက်ရှိအဲ့ဒါဘာလဲဆိုတော့တစ်ချက်ကကျွန်တော်ဒီ objective ကိုစရေးရပေါ့နော်အဲ့ရေးတဲ့အခါမှာအဲ့ object ကရေးကြည့်ရချက်ကဘာလဲဆိုတော့တစ်ချက်ကကြောက်မှထင်တဲ့ကျွန်တော်တို့စာရီရေးမယ်ဆိုရင်တမချက်တခုရှိတယ် KISS kiss လို့ကျွန်တော်ခေါ်တယ်ပေါ့နော်ဘာလဲလို့ပြောလို့ရှိရင်ကျွန်တော်ဒီ keep it simple and short ပေါ့နော်တူရမယ်ရရှင်းရမယ်ဒါဒီကျွန်တော်တို့ပဲခုနပြောခဲ့တဲ့လိုချက်တခုလို့ကျွန်တော်ပြောတယ်အဲ့တော့ကျွန်တော် okay မှာလဲရေးတဲ့အခါကျလို့ရှိရင်သတိထားမယ့်ချက်ကဘာလဲလို့ပြောလို့ရှိရင် objective တွေအားလုံးဒီ simple ဖြစ်ရမယ်ဖတ်လိုက်တာနဲ့ဖတ်လိုက်တဲ့လူနားလေတယ်ကျွန်တော်တို့ objective ဖြစ်ဖို့လိုတယ်ပြီးတော့ရင် short တော်တော်တုတ်နဲ့ဖြစ်မှာမှတ်မိဖို့လိုတယ်လို့ကျွန်တော်တို့ပြောလို့ရတယ်နောက်ချက်က easy to memorize ဆိုတော့ကျွန်တော်ကမှတ်မိလွယ်ဖို့လိုတယ်ဟာကျွန်တော် okay ဟာကျွန်တော်ရဲ့ company ရဲ့ vision machine အရင်ကသတိထားကျွန်တော်အခုလက်ရှိကျွန်တော်တို့ဒီ zoom in ထဲမှာတက်နေလူတွေမှာလေကိုယ့်ရဲ့ company vision machine အလို့ရလို့ဘယ်နှယောက်လောက်ရှိလဲအလို့ရလို့ရှိရင်လက်လေးထောင်ပြပါလားနေမယ်နော်ကျွန်မနာတော့ဘာလို့ vision ကြီးကအရင်လှောက်အောင်ရေးတာဟို vision နဲ့အရှိကြီးဟာကျွန်တော်ကုမ္ပဏီရဲ့ vision ကတော့ blah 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 အများကြီးပဲဟိုအလွတ်ချက်နေရတယ်ဆိုကြတဲ့တကယ်တော့မဟုတ်ဘူးတကယ်တော့ဖြစ်ရမှာကမင်းရဲ့တောင်းကဘာလဲလို့ပြောတင်းနှုတ်ထမင်းတောင်းမှကိုယ့်ကုမ္ပဏီရဲ့ vision ဘာလဲလို့လို့ပြောနေတဲ့ထားမျိုးဖြစ်ရင်အဲ့ဒီကနေကျွန်တော်ခေါင်းထဲမှာတက်တက်ရိုက်ထည့်စရာမလိုဘူးအဲ့တော့ကျွန်တော် okay ရေးတဲ့ချိန်မှာ objective တတ်မှတ်တဲ့ချိန်မှာကျွန်တော် objective ဒီရွှေရှင်းရမယ်တူရမယ်မမီဝေဘုဒ္ဓကျွန်တော်လွယ်ကူလွယ်လို့ပြောလို့ရတယ်နောက်တစ်ခါ okay အောင် objective ကိုရေးတဲ့ချိန်မှာကျွန်တော်ဒီဘိုးရင်းဖြစ်လို့မရအောင်ဆိုလိုချင်တာကခုနကပြောခဲ့လို့ပေါ့အဟာလှအောင်စာရေးအများကြီးရယ်တိုင်းဝိုင်းပြီးရယ်ဖတ်ကြည့်လိုက်ရင်ဘာရင်းမှမသိဘူးအကြမ်းမင်းမကျွန်တော်တွေ့ရင်ကျွန်တော်အခုပြောမှတ်မိမယ်ထင်တယ်တကြံပိတ်ရက်ကိုပိတ်မှလောင်ပိတ်ဘူးလားလို့ထွက်တဲ့စာမျိုးလို့ပေါ့နော်ပိတ်သလားလို့မေးမသိဘူးမပိတ်ဘူးလားဆိုတော့လေပိတ်တယ်ပိတ်ရမှာလားဆိုတော့လေမပိတ်လို့ရတယ်ဆိုတော့အဲ့လိုသွားရေးရင်တော့သိကြတယ်ကျွန်တော်တို့ဒီဟာကိုလိုက်ကောင်တဲ့ဖုံးမဲ့လူကခြာလက်ပတ်လဲသွားမှာဆိုတော့ပြောချင်တာကဘာလဲဆိုဖြစ်နိုင်ရင် objective ကိုရေးတဲ့အခါမှာကျွန်တော်က okay ရလုတ်တဲ့လူကဘယ်လောက်ထိစဉ်းစားလဲလို့ပြောရင် honesty culture နဲ့ fit ဖြစ်ဖို့လိုတယ် informal ဖြစ်ဖို့လိုတယ် fan ဖြစ်ဖို့လိုလို့စဉ်းစားတယ်ဆိုလိုချင်တာကစလုံးကြီးတွေလောက်အောင်တိုင်းဝိုင်းရေးတာမျိုးတွေစလုံးခန့်ကြီးရေးတဲ့ဥစ္စာမျိုးလို့ဆရာမလို့ဘူးဖြစ်နိုင်ရန်ဖန်ကကျွန်တော်ဒီ slang ဆိုခေါ်တဲ့ဗန်းစကားတွေသုံးနေတဲ့သုံးအောင်နေမယ်နောက် joke တွေသုံးနေတဲ့ဥစ္စာဖြစ်ကောင်းဖြစ်မှာပေါ့နော်ရေးကြည့်တာကကျွန်တော်တို့ company ကလူတွေနားလည်တဲ့ပုံစံနဲ့ရေးဖို့တော့အများကြီးလိုတယ်။ဒါကိုကျွန်တော်ပြောချင်တာပေါ့နော်။အခီရသလိုရေးတဲ့အခါမှာလည်းကျွန်တော်တို့ကအများဆုံးဖြင့်ကျွန်တော်တို့ HR တွေအနေနဲ့ပြောပါရတယ်။ကျွန်တော်တို့ရေးတာဒီ matrix ဆိုယူရမှာတိုင်းတာတဲ့စနစ်တွေကိုကျွန်တော်တို့ရေးရမှာ။ဘာလို့မဆိုဥစ္စာတွေကျွန်တော်တို့ဝဇ္ဇကရေးစရာမလိုပေါ့နော်။ပြီးသွားရင်ခုနကျွန်တော်ပြောခဲ့သလိုပဲအများကြီးကျွန်တော်မတတ်မှတ်သင့်ဘူး။အများဆုံး၅ခုအနည်းဆုံး၂ခုပေါ့နော်။တမ်းမှန်းပြတော့ကျွန်တော်၃ရတာဒီ၃ခုနဲ့၄ခု၃လေး၅ခုလောက်ကျွန်တော်ပတ်ဝန်းကျင်မှာ၃ရတာရှိတယ်။အရန်များရင်သိကြတယ်မမှတ်မိတော့ဘူး။အရန်နဲ့ရင်လည်းကျွန်တော်ခုနပြောခဲ့တယ်အဲ့ဒီဝန်ထမ်းတယောက်လုပ်နေရတဲ့ကျွန်တော်တို့ area တစ်ခုလုံးကိုကာဗန်ဖြစ်ဖို့ဆိုကျွန်တော်တိတ်ခတ်တယ်လို့ပြောလို့ရတယ်ပေါ့နော်။ဒါတော့ကျွန်တော် okay မှာရေးမယ်လို့စဉ်းစားလို့ရှိရင်ကျွန်တော်ဒီဘယ်လိုရေးမယ်ဘယ်လိုတတ်မှတ်ချက်ရှိသလဲဥစ္စာကိုကျွန်တော်ပြန်ပြောပြတဲ့သဘောပါ။ Now okay မှာကျွန်တော်ကဘာခွဲသလဲလို့ပြောရင် strategic နဲ့ကျွန်တော်တို့ tactical ဆိုပြီးကျွန်တော်နှစ်ခုပြန်ခွဲတယ်ခုနကျွန်တော်ပြောခဲ့လို့ပဲ strategy ဆိုတာက long term ကိုစဉ်းစားတာ organization တစ်ခုလုံးနဲ့စဉ်းစားမယ်ဆိုတော့ကျွန်တော်ဒီ long term ကိုစဉ်းစားတယ်မာဘီယောမစဉ်းစားတယ်အဲ့တော့ကျွန်တော်တို့ကအမြဲဒါပေမဲ့သူကဒီမှာတတ်မှတ်ချက်တစ်ခုရှိနော် maintain continuous conversation ဆိုတာအဲ့ဒီ strategy ကိုတိုင်းကအမြဲ review လုပ်နေဖို့လိုတယ်သူက strategy တစ်ခါချထားပြီးသွားပြီဆိုဥစ္စာမျိုးကိုကျွန်တော်တို့တော်လို့မရဘူးနောက်တစ်ခုကကျွန်တော်ခုနကပြောခဲ့ tactical ပေါ့နော်ဆိုလိုချင်တာက knee view ဟာနဲ့ short term မလုံးမဟာတွေပြန်တတ်မှတ်ဖို့လိုတဲ့ဥစ္စာတွေတော့ရှိလိမ့်မယ်ပေါ့နော်ဒါကိုပြောချင်တာဖြစ်ပါတယ်ပြီးတော့ regular checking ဆိုတော့ကျွန်တော်ပုံမှန်အဖြစ်ကျွန်တော်တို့ဒီထဲမှာလေ airline မှာလုပ်တဲ့လူဘယ်နည်းတော့ပါတယ်လက်ရှိ airline မှာလုပ်နေလူများရှိလားလက်လေးထောင်ပြပါလားချက်ပေါက်ကနေပြီးတော့လက်ရှိကျွန်တော်တို့ airline မှာလုပ်နေပါဆိုဘယ်နည်းတော့ရှိလဲနေမယ်ထင်တယ်နော်ဆိုတော့လေကြောထင်တဲ့ကြားဖို့မထင်တဲ့ quality control လို့ကျွန်တော်ခေါ်လို့ဆိုတာတခုရှိတယ် QC ပေါ့နော် QC ကပုံမှန်ပြကျွန်တော် QC pass လို့ပြောရင် radio ဟိုးရင်တော့ကျွန်တော် radio ဝယ်ပြီးဆိုရင်နောက်မှ QC pass ဆိုကျွန်တော်ပါတယ်ဆိုတော့ QC pass လို့ပြောခြင်းနဲ့ရွေးချက်ကဘာလဲလို့ပြောရင် DPC က quality controller တွေကတေချာစစ်ဆေးပြီးမှကျွန်တော်လက်ထဲကိုထည့်တာလို့ပြောတာဝယ်သုံးတဲ့လူဘက်ကတော့ရမ်းမိုက်တာပေါ့နော်ဒါပေမဲ့
PC တခုမှာ PC ထုတ်လိုက်တယ်မှာ error မပါဘူးဆိုတာမဖြစ်နိုင်ဘူးမပါတဲ့ဥစ္စာလုံးသူကပယ်ပလိုက်တယ်ကျွန်တော်မြင်နေကောင်းတာတချို့ site တွေရှိတယ် export reject ဆိုကျွန်တော်ရောင်းကြတယ်ဆိုတော့ဘာပြောချင်တာကဘာလဲဆိုတော့ကျူစီထားတာကောင်းလားလို့မေးကောင်းတာမှန်တယ်ဒါပေမဲ့ပြဿနာကဘာလဲဆိုတော့ကျူစီထားနေရပြီးတော့ကျူစီကထွက်လာကျူစီက reject လုပ်လိုက်ပြီဆိုကြအဲ့ဒီခါတွေအလုံးကြီးကိုဆုံးဆုံးရှုံးမှုကကုမ္ပဏီခံရတော့မှာဆိုတော့ပြောချင်တာကဘာလဲဆိုတော့ကျူစီထားရင်ကောင်းလားလို့မေးရင်ကျူစီဆိုတဲ့ယူဆဒီကောင်းတာမှန်ပေမဲ့ပြည့်စုံလားမေးရင်အပြည့်စုံပြောလို့ရတယ်ဒါကြောင့်မို့လို့ကျွန်တော်နောက်ပိုင်းမှာ quality assurance ကိုကျွန်တော်သုံးရတယ်ပေါ့နော် quality ကိုအစ်င့်တိုင်းမှာနောက်ဆုံးကုန်စည်တစ်ခုအနေနဲ့ product အနေနဲ့ထွက်လာပြီးတော့မှသူကပြန်စစ်ပြီးတော့မကောင်းတဲ့ဟာပေးတဲ့အစင်ကိုသွားတော့ထုတ်လုပ်တဲ့အစင်တိုင်းမှာကျွန်တော်ပြန်တစင်းချင်းပြန်ထိန်းတဲ့ဥစ္စာမျိုးကျွန်တော်သွားတယ်ဆိုတော့ဘာကောင်းလာလဲဆိုတော့အပြက်နည်းလာတယ်ပေါ့နော်အပြက်ရှိနေတယ်ဆိုရင်တော့ကျွန်တော်ဒီနောက်ဆုံးစစ်မှာရောက်လာတဲ့အပြက်ကနည်းနည်းလေးပဲရှိတော့မယ်အစင်တိုင်းမှာသူအစင်တိုင်းမှာသူထိန်းသွားတဲ့အတွက်ကြောင့်မလို့အဲ့တော့ဒီမှာလဲကျွန်တော်တို့က OKM မှာပါစဉ်းစားလဲလို့ပြောရင် strategic cadence ရှိတယ် tactical cadence ရှိတယ်အဲ့ဒီဟာတွေမှာမှ follow through လို့ခေါ်တဲ့ regular check in တွေပြန်လုပ်ရတယ်ဒီတစ်လတစ်ခါတပတ်တစ်ခါ၃ရက်တစ်ခါဒါမျိုးတွေပြန်ပြီးလုပ်တဲ့လေးထားလေကျွန်တော်ဥကိယမှာသုံးဖို့လိုတယ်ပေါ့နော်ဒါကိုပြောချင်တာဖြစ်ပါတယ်